ကမ္ဘာဝင်းထိန်ကိုရဇတ်တီဥရေပုံမှန်ကျန်24ကကြီးနဲ့ဥတ္တရဖြန့်စီမံအုပ်ချုပ်မှုကောင်စီဥက္ကဋ္ဌဦးဝေးလူကပြည့်လို့ပြုလုပ်ပြီး2021ခုနှစ်ရာဇဝတ်ကြီးမှုအမှတ်18နဲ့တခိဏခရိုင်ဒုခရိုင်နှစ်တရားသူကြီးဦးစိုးနိုင်ရဲ့တရားခွင်မှာဥတိုင်းလျှောက်ထားဆွဲဆိုထားတာဖြစ်ပါတယ်။ကျမတို့ဒီနေ့ယုံကြည်မှာကတော့ကျမတို့ရှင်းနေဖွဲ့ရနေပြီးရောရုံးတော်ကိုကိုယ်စားလှယ်စားတင်ပါတယ်။ပြီးတော့အဖကအသက်80နှစ်ရှိပြီဖြစ်ပြီးတော့မှဝီချက်နဲ့သွားလာနေရတဲ့အကြောင်းဒီအိမ်အတက်ရှူရတဲ့ယောဂရှိတဲ့အတွက်ကြောင့်အောက်ဆီဂျင်မပြတ်ပေးသွင်းနေရတဲ့အကြောင်းသွေးတို့ယောဂစီးကြိုယောဂနှလုံးကြီးယောဂတိုက်ရိုက်ဟော်မုန်းအားနည်းယောဂစီးကြိတ်ကြီးယောဂအဲ့ဒီလိုမျိုးယောဂတွေဝေဒနာတွေခံစားနေရတဲ့အတွက်ကြောင့်ကျန်းမာရေးကုသမှုကိုစင်ဆက်မပြတ်ခံနေရခြင်းတဲ့အတွက်ကြောင့်လေကုတ်ခွန်တဲ့ရကျွန်တော်တို့ကရုံတော့မှာဘဘအတွက်အမှတ်ခံလျှောက်ထားပါတယ်ရှင်အဲ့ဒါကိုကျွန်တော်တို့လျှောက်လက်ချက်ပေးခိုင်းပါတယ်လျှောက်လက်ချက်ပေးပြီးရောတစ်ဖက်ကဥရိယာရှိဘက်ကနေရတော့ရုံတော့ရဲ့လေကုတ်ခွန်တဲ့ရကျွန်တော်တို့ရဲ့လျှောက်လက်ထားတဲ့ဟာပေါ်မှာတရားသူကြီးရဲ့စင်ကျင်တုံတရားအရာအမိန့်တရားချမှတ်ပေးဖို့ဆိုပြီးရောသူဘက်ကပြန်ပြီးလျှောက်ထားပါတယ်ရှင်ဖတ်ပြီးရောကျွန်တော်တို့ကဥပဒေရရှိရအမကံမပေးသင့်ဘူးလို့ကမပေးသင့်ဘူးလို့တော့ဥပဒေရရှိရဘက်ကဥပဒေနဲ့အညီတရားသူကြီးရဲ့စင်ချင်တုံတရားအရာအမိန့်တရားချမှတ်ပေးဖို့ပဲလျှောက်ထားတာပါအမကံမပေးသင့်ဘူးလို့သူကန့်ကွက်တာတော့မရှိပါဘူးရှင်တရားရတယ်တရားကတော့ဟုတ်ကဲ့နောက်ယုံချင်းမှာတော့ကျွန်တော်တို့ဒီအမကံပေးသင့်မပေးသင့်နဲ့ပတ်သက်ပြီးတော့မှတရားရုံးတော်ကနေပြီးအမိန့်တရားချမှတ်ပေးမှာဖြစ်ပါတယ်ထပ်ပြီးတော့မှကျွန်တော်တို့ကဒီဘဘနဲ့တွဲส่งပြီးတော့มาအမှုနဲ့ပတ်သက်တဲ့ instruction ရယူဖို့ဆိုပြီးတော့มาကျမတို့ကထပ်ပြီးလျှောက်ထားပါတယ်အဲ့ဒီလျှောက်ထားတာနဲ့ပတ်သက်ပြီးတော့နောက်ယုံချင်းมาသူကလျှောက်လက်ချက်တင်ခိုင်းมาတယ်ရှင်ကျမတို့ဟုတ်ပါဘူးဟုတ်ပါဘူးထောင်มาကျွန်တော်တွဲခွင့်တောင်းတယ်အဲကျမတို့ထောင်มาလဲကျမတို့အဲဒီมาတရားမှာဆက်လျှောက်တယ်ထောင်มาတွဲခွင့်တောင်းတာကိုတွဲခွင့်မပေးပါဘူးဆိုတဲ့အကြောင်းကိုယုံတော့ကိုလည်းလျှောက်ထားပါတယ်ရှင်အဲ့ဒီအတွက်ကြောင့်ယုံတော့ကလျှောက်လက်ချက်ပေးပါလျှောက်လက်ချက်ပေးဖို့အတွက်နောက်ထပ်ယုံချင်းมาထပ်ပြီးချိန်ဆလိုက်ပါတယ်နောက်ထပ်ကျမတို့ကဆွဆွဲခံရသူနဲ့ပတ်သက်ပြီးတော့အများပြည်သူရှေ့မှောက်မှာစစ်ဆေးခံတဲ့အခွင့်အရေးပေးရဖို့လဲလျှောက်ထားပါတယ်ရှင်။အဲ့ဒီလျှောက်ထားချက်နဲ့ပတ်သက်ပြီးတော့မှလည်းနောက်ယုံချင်းမှာကျမတို့ကိုလျှောက်လက်ချက်တင်ပြဖို့ဆိုပြီးတော့ရုံတော်ကချိန်ဆထားပါတယ်။ဒီအဓိက၃ချက်ကတော့အဲ့ဒါပေါ့နော်။ဟုတ်ကဲ့။အဓိက၃ချက်ကတော့ယုံချင်းကတော့နောက်ယုံချင်းက19ရက်3လ2021ရက်နေ့ဖြစ်ပါတယ်ရှင်။မပဘူးလေးပြီးတော့ထောင်းပါဟုတ်တယ်အချင်းထောင်ပါပါရှင်ဟုတ်ကဲ့ကျမရေးချင်နေပါဘဘကတော့ကျမရေးချင်နေကဘဘကကျမတို့ကမြင်ရတာဘဘထိုင်နေရဆိုတော့မြင်ရတာပေါ့နော်ဒါပေမဲ့ဘဘမှာရှိထားတဲ့ယောဂတွေကတော့အဆုံပဲခုနကကျမပြောပြထားတဲ့အတိုင်းပဲယောဂမျိုးစုံရှိထားတယ်ဝီချက်နဲ့အဲသွားရတယ်လာရတယ်အဲ့လိုအနေအထားမျိုးတော့ရှိတာပေါ့နော်အဲ့ဒီပေါ်မှာမူတည်ပြီးတော့မှတရားသူကြီးကတော့အမိန့်တရားချမှတ်ရမှာပေါ့နော်ဟုတ်ကဲ့ယောဂအရာရဲ့အသက်ရွယ်အသက်ရွယ်ကလည်း80ရှိနေပြီလေကျမရေးဒီအသက်ရွယ်နဲ့ဒီအနေအထားဆိုရင်ကတော့ဘဘကျမရေးကတော့မကောင်းဘူးလို့ပဲပြောရမှာပဲကျမတို့ကပထမယုံကြည်တော့က तू อ่ะဟိုဒီတခါတည်းအမိန့်ချဖို့ဆိုပြီးမှပြောရလေဒီနေ့ရောအင်္ဂယ်ဘာတွေပြောတာရှိသေးလဲဘဘကတော့ဘာမှအဲ့လိုမျိုးထွထွထူးထူးပြောတာမရှိပါဘူးရှင်ဒီလိုပဲအဲ तू ပြော तू ဒီရှင်းနေနေတွေ့တယ်တင်တယ်ဆိုတဲ့အကြောင်းကိုဘဘအတိအမှတ်ပြုပါတယ်ဟိုဆင်မရှင်းနေပါွားတော့ရပြီဒါ तू နဲ့လူချင်းဆွေးနွေးခွင့်မရသေးတဲ့သဘောလူချင်းကမှဆွေးနွေးခွင့်ကျမတို့ထောင်းကိုမကြခဏသွားပါတယ်ရှင်သွားတော့ထောင်းကပြောတယ်တက်ဆိုင်ရုံးတော်မှာပဲဒီကိစ္စကိုဆောင်ရွက်ပါလို့ပြောတော့ကျမတို့ကတင်ပြတယ်ဒီနေ့ဟိုထောင်းမှာလည်းတွေးခွင့်တောင်းတာတွေးခွင့်မပေးဘူးအဲ့ဒါကြောင့်ဒီတရားရုံးတော်ကနေပြီးတော့အမိန့်တရားချမှတ်ပေးဖို့ဆိုပြီးတော့ကျမတို့ကလျှောက်ထားတာပေါ့နော်အခုလည်းသွားအဲအဲ့ဒီလျှောက်ထားအခုလည်းထပ်ပြီးတော့ကျမတို့ကထောင်းမှာဆက်ပြီးတော့မှတွေးခွင့်ရဖို့ကတော့ကျမတို့ကတောင်းဆိုဖို့မှဖြစ်ပါတယ်ဟုတ်ဒီတားသူမျိုးတွေးခွင့်ရလားအလေးဝူးထင်ရဘယ်သူနဲ့မှတွေးခွင့်မရအောင်ရှင်ကျမတို့ရှင်းနေတယ်အခုတရားဝင်ရှင်းနေဖြစ်ထားပြီးရလူတွေနဲ့တောင်းမှအခုချိန်ထိရတွေးခွင့်မရသေးပါဘူးရှင်ဆင်းနိုင်ပါလိခုလို့ဆောင်လို့ရတာရောရှိတာဘူးဆက်ဆောင်တာတွေကကြတော့ဒီဟိုပါပေါ့နော်အဲ့ဒါတော့ကျမတို့မသိဘူးရှင်ဒီတခုကတော့ပြောပါတယ်သူတို့ထောင်ပါတဲ့ကျမတို့ကဒီတခုပြောစရာကြံသွားပါတယ်စေးမတန်စာအုပ်ပေါ့နော်ဒီရုံးကိုကျမတို့အမကန်တင်တဲ့ခါမှာစေးမတန်စေးကုသမှုမှတ်တမ်းစာအုပ်ကိုဟိုဒီကျမတို့ကပူတွက်တင်ခြင်းတဲ့ခါကျတော့ထောင်ကိုအထမ်းရတယ်ဘဘမိသားစုကနေပြီးတော့မှသူတို့ဘဘအရင်ကုသခဲ့တဲ့စေးကုသမှုမှတ်တမ်းစာအုပ်ကိုထောင်ကိုအထမ်းရတာရှိပါတယ်အဲ့ဒါကိုကျမတို့ကဒီရုံးချင်းရဲ့မတန်ရင်ကလေးနဲ့စေးကုသမှုမှတ်တမ်းမိတူလေးပေးပါရုံးတော်ကိုအမခန်နဲ့ဒီပူတွက်တင်သွင်းခြင်းလို့ပါဆိုတဲ့ခါကျတော့အထက်အစင်းစင်းကိုတင်ပြထားပါတယ်ဆိုပြီးတော့ကျမတို့အဲ့မိတူကိုမပေးပါဘူးရှင်သူတို့ကတော့ပြောပါတယ်ဘဘအိုးတဲ့တနေ့နှစ်ကြိမ်ဒီစိတ်ကူးနှက်ဖို့ကစိတ်ကူးတတ်မှုမှတ်တမ်းစာအုပ်နဲ့အတူဘဘကိုတနေ့နှစ်ကြိမ်စစ်ဆေးပေးနေပါတယ်လို့တော့ထောင်ကအချင်းထောင်ကပြောပါတယ်အခုကတော့ဒီဗီဒီယိုကွန်ဖရင့်စီမှာပဲသူ့ကိုမြင်ရတာပေါ့လေဒီရှင်းနေတဲ့မျက်နှာချင်းဆိုင်ဘာကြောင့်တွေ့တင်လဲဘာကြောင့်တွေ့ဘူးလို့လဲပေါ့အဲ့ဒါလေးပြောပြပါဦးဟုတ်ဒီဘဘတို့ရဲ့
ဟောပေါ့နော်လူတိုင်းရဲ့အခွင့်အရေးမှာကရှင်းနေတဲ့တရားဝင်တွေ့ခွင့်သူကပေးကိုပေးရပါမယ်ဒါကြောင့်ကျမတို့ကလည်းရအောင်တွေ့ခွင့်တောင်းနေတာပါရှင်ဦးကျင်ကြီးကျွန်တော်ကသူကြီးကအမှုနဲ့ပတ်သက်တဲ့ရှင်းလဲဘာမှကိုမသိရအောင်မသိရအောင်ကျွန်တော်ဘာသာစင်မလဲသူမတွေ့ကြအောင်ပေးကျွန်내တိုင်းပြီးကောင်းအောင်ဆိုကျွန်တော်တို့အမှုတွေထက်တိုးတယ်ဗောလေဒီဘဝဥင့်ထေရောဆက်တိုးတာညီမကြီးမကြားတယ်လည်းမသိရဘူးအခုချိန်ကြီးတော့ကျမတို့ဒီတမှုပဲတိပါသေးတယ်ရှင်ဟုတ်ကဲ့ဆက်စုခံထားရတယ်ဆိုဒီတမှုပဲရှိသေးတယ်တိပါရှင်နော်ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့